ကျွန်တော်ကြည့်တော့ကလေးစီစဉ်ကောင်းများအားစားစီစဉ်များတဲ့တိတ်ရှင်ပုံဇလန်းလွှဲများနဲ့ကိုပိုင်ဇလန်းလွှဲများစွာကိုကနောပလတ်ဆက်ဝေယူတန်တန်တို့ပြီးတီဗီမှာသာမကဖုန်းတက်ဘလက်နဲ့ကွန်ပျူတာများမှာလည်းတမိသားစုလုံးစိတ်ကြိုက်တရှိနိုင်ပါပြီဇလန်းကောင်းများစွာစတင်ရကနောပလတ်